နှစ်ထောင်ဆန်ငါးခုနှစ်ကလေးငယ်များအားလိမ်မှုဆိုင်ရာစော်ကားညှဉ်းပန်းခြင်းမှာကာကွယ်သည့်ဥပဒေကြမ်းကိုလာမယ့်ပြည်သူ့လွှတ်တော်ဆန်တဲ့ကြိမ်မြောက်အစည်းအဝေးမှာတင်သွင်းသွားမယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ကပြောပါတယ်ဒီသတင်းကိုကိုမောင်ကပေးပို့ထားပါတယ်ရှင် ညမနိုင်ငံမှာကလေးငယ်တွေအပေါ်မရိမှုကျွလွန်လာတွေဟာအခုနောက်ပိုင်းပုံမှန်များပြလာပြီးဖခင်ရင်ဖြစ်သူကပါတမီးအရင်ပေါ်မှာလိမ်ပိုင်းဆိုင်ရာစော်ကားမှုတွေရှိလာနေတာကြောင့်ကာကွယ်တားဆီးနိုင်မှုအတွက်2009ခုနှစ်ကလေးငယ်များအားလိမ်မှုဆိုင်ရာစော်ကားညှဉ်းပန်းခြင်းကကာကွယ်တဲ့ဥပဒေကြမ်းကိုပထမအကြိမ်ပြည်သူ့လွှတ်တော်ဆန့်ကျင်မြောက်အစည်းအဝေးမှာတင်သွင်းသွားမယ်လို့ပြည်သူ့လွှတ်တော်
ဒါတွေဟာကုလသမဂ္ဂမှာเนาะကျွန်တော်တို့လက်မှာရေးထိုးခဲ့တဲ့စာချုပ်မှာကျွန်တော်တို့ဒီချက်ကိုသဘောတူတာလေเนาะနောက်တစ်ခါကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်30လေးမှာလေเนาะကျွန်တော်တို့ကလေးသူငယ်တွေကိုအကာအကွယ်ပေးမယ်လို့ပြတ်ထားတာလေเนาะဒါကကျွန်တော်ဒီဟာကြောင့်ကျွန်တော်ဒီဟာကိုတင်တယ်အသက် 16 ယောက်ကလေးတငယ်တွေပေါ်မရိမှုကျွလွန်သူတွေကိုထောင်ဒဏ်ဒါမှမဟုတ်တသက်တကြွကြောက်ခံစရာမယ်လို့ဒီဥပဒေကြမ်းမှာပါဝင်ပြီး အသေးစိတ်ကိုတော့ပြည်သူ့လွတ်တော်မှာတင်သွင်းတဲ့အခါမှာအသေးစိတ်သိရှိနိုင်မှာဖြစ်ပါတယ်။တင်နာမှာတပါအချားနီးနဲ့ကုသလို့မရဘူးလို့ကျွန်တော်ယုံကြည်တယ်။နောက်ကျွန်တော်တို့ရဲ့ရည်ရွယ်ချက်မှုကလည်းအဲ့ဒါလိုမျိုးလေးကိုတင်နာပေးနိုင်မှာနော်ကြောက်လန့်လာနေရှိတယ်။နော်ဒီနေ့အင်မတန်မှဟောလာစိတ်ဓာတ်ကြီးကဖောက်ပြန်ပြီးတော့ကျွန်တော်တို့ဝန်ကပြောလို့ပေါ့ဆရာတော်ကြီးတပါးပြောလို့တိရစ
Jandia Yiswebi, Dodogu, Tin Twin Twama, Pipare, Chano Kumaba.